အားလုံးပဲမင်္ဂလာပါရှင်အခုတခါဖက်ပြပေးစတဲ့စာအုပ်ကတော့ဆရာဝင်းငိမ့်ဘာသာပြန်ဆိုရေးသားထားတဲ့ဖြစ်တည်ခြင်းဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်နာစင်ခန်းစားပြီးကြပါအောင်ရှင်အပိုင်းကိုဘာရက်ကຫນွေရသည့်အလုပ်တင်အလုပ်ကိုဥပဒေအကျိုးဆောင်လုပ်ငန်းတစ်ခု၌လုပ်ရန်သဘောတူလိုက်သည်သူအလုပ်ဝင်မည်လုပ်ငန်းမှာမြို့ထဲတွင်ရှိပြီးကျမယုံနဲ့လည်းနေသည်သို့တော့သူရှိကားကိုတွင်နေခွင့်ရသောအချိန်မှာတိုးတောင်းလှပါသည်သူကို Harvard Law Review ထုတ်ဝေရေးအတွက်ဥက္ကဋ္ဌအဖြစ်ရွေးချယ်လိုက်ကြသည်သူဖြစ်ရာသူသည်လာမည့်စာတင်နှစ်အတွင်းစာမျက်နှာ300ခန့်ပါဝင်သောစာအုပ်၄ကျိန်ထုတ်ဝေနိုင်ရေးကိုဆောင်ရွက်ရမည်ဖြစ်၍ Cambridge သို့စောစောပြန်ရခြင်းဖြစ်သည်နှစ်စဉ်နှစ်တိုင်းထို review စာအုပ်ထုတ်ဝေရေး၏ဥက္ကဋ္ဌဖြစ်ရေးကိုနှစ်စဉ်အပြန်အဆိုင်ဖြစ်တတ်ကြသည်အက်ဒီတာအဖြစ်ဆောင်ရွက်ကြမည်ကျောင်းသား80တို့ကမဲပေးရွေးကြရသည်ဥက္ကဋ္ဌအဖြစ်ရွေးချယ်ခံရသူသည်အီယာမအောင်ပွဲရရှိခြင်းပင်ဖြစ်၏ review ထုတ်ဝေလာခဲ့သည့်နှစ်ပေါင်း130အတွင်းဘာရက်သည်ပထမဆုံးရွေးချယ်တင်မြှောက်ခံရသော African American တယောက်ဖြစ်နေပြန်သည်ထို့အောင်မြင်မှုအတွက် New York Times သတင်းစာကြီးကပင်လျှင်တကူးတကရေးသားဖော်ပြရာဘာရက်ဤပြုံးနေသောတပ်ပုံကိုပါဖော်ပြခဲ့သည်တနည်းပြောရရင်ကျမချစ်သူသည်အောင်မြင်မှုကြီးစွာရခဲ့ပါသည်သူကြောင်းပြီးသွား၍လုပ်ငန်းခွင်ဝင်ပြီးဆိုပါကဥပဒေအကျိုးဆောင်လုပ်ငန်းများကလာခမတန်တဆပေးကြပေးလိမ့်မည်သို့သောဘာရက်ကအထူးပြုဘာသာရက်အဖြစ်နိုင်ငံသားအခွင့်အရေးဆိုသည့်ဘာသာရက်ကိုတင်ယူမည်ဟုဆိုသည်ထို့ဘာသာရက်ကိုအထူးပြုအဖြစ်ယူပါကသူအနေဖြင့်နိုင်ငံတော်မှပညာသင်စရိတ်ချေထားငွေကိုနှစ်ကာလရှေ့ကြာစွာပေးဆက်ရမည်ဖြစ်သည်သူပတ်ဝန်းကျင်မှမိတ်ဆွေများကယခင်ဥက္ကဋ္ဌများကဲ့သို့တရားလွှတ်တော်ဝင်နိုင်သည့်ဘာသာရပ်မျိုးကိုသာအထူးပြုအဖြစ်သင်ယူရန်တိုက်တွန်းကြသည်သို့သောဘာရက်ကအခြားကောင်းစင်များကိုစိတ်မဝင်စားဟုဆိုသည်သူကရှီကာဂိုတွင်အခြေချနေထိုင်ကာအမေရိကန်ပြည်ထောင်စုအတွင်း၌နေထိုင်ကြသောလူမျိုးများအကြောင်းစာအုပ်ရေးသားလိုသည်ဟုဆိုသည်ဘာရက်သည်တာမန်အမှုမျိုးကိုလိုက်ကာငွေရှာမိအစားအများအကျိုးလုပ်ရန်သာရည်ရွယ်သူဖြစ်၍ကျမအမြင်ပြောရလျင်အလွန်အံ့အားသင့်ပွဲကောင်းသောဆုံးဖြတ်ချက်ပင်ဖြစ်သည်သူသည်သူ့ပန်းနိုင်ကိုမရိမ့်မရရအောင်သွားမည်သူပင်ဖြစ်သည်သူ့မွေးရပါစိတ်ဓာတ်သည်အားကြွယ်ကောင်းလာပါသည်သို့သောရိုးရိုးသားသားပြောရပါလျင်ထိုပညာရက်ဖြင့်အသက်မွေးဝမ်းကြောင်းပြုရန်မှာခက်ခဲနိုင်ပါသည်ကျမအတွက်မှမူကတင်ပေါ်တွင်အတူတူအိတ်လင်ဖြစ်စေမနက်စာအတူစားရန်စပွဲ၌ထိုင်သည့်အခါဖြစ်စေသူကတက်တက်ကြွကြွပြောနေသည်ကိုနားထောင်နေရသည်သူရည်မှန်းချက်နှင့်ကျမရည်မှန်းချက်နှိုင်းယှဉ်လိုက်ပါကကွာခြားလွန်လာသည်ထို့ကြောင့်ကျမဂျာနယ်၏ပထမဆုံးစာမျက်နှာတွင်ခြာရေးမိသည်မှာအောက်ပါအတိုင်းဖြစ်သည်တင်းကျမဘဝခြေလမ်းတွေဘယ်ကိုလှမ်းရမလဲမသိတော့စိတ်ရှုံးမိတယ်ဘဝမှာဘလို့လူဖြစ်ချင်တာလဲကဘာကြီးကိုဘလို့ပေးဆက်နိုင်မှာလဲနှင်းကျမဘာရက်ကိုတက်တက်တာအတွက်ရည်ရွယ်ခဲ့ပါပြီသူ့အတွေ့သူ့ခြေလမ်းတွေကိုမှီဖို့ကျမကိုကျမပြုပြင်ရအောင်မည်ဟုဖြစ်သည်ပန်းပွင့်များပုံအဖုံးပါဝင်သောထိုစာအုပ်ကလေးမှာယခုဆိုရင်နှစ်ပေါင်း20ခန့်ရှိခဲ့ပြီဖြစ်သည်လှုပ်ရှားမှုအတော်များများကိုမှတ်တမ်းတင်နိုင်ခဲ့၏အိမ်ဖြူတော်၌လည်းကျမအဝင်လေခန်းတင်မှာပင်ရှစ်နှစ်ကြာခဲ့သည်ယခုကျမတို့အိမ်အစ်တရောက်မှတစ်တာငယ်ကလေးအတွင်မှထုတ်ကရှေ့နေပေါ့ဆာဘဝကမှတ်တမ်းတချို့ကိုပြန်ဖတ်မိသည်ထိုစာကြောင်းများကိုဖတ်မိသည့်အခါကိုကူကူဘာပြောချင်ခဲ့သည်ဆိုသည်ကိုပြန်တွေးနေမိ၏အထိပယ်မရှိသောစကားတစ်ခွန်းမှမပြောခဲ့မီမရေးခဲ့မီပါကြီးအမှန်စင်စစ်တွေးကြည့်ပါကရိုးရိုးကလေးသာပထမအချက်မှာရှေ့နေဖြစ်လာရခြင်းအတွက်ကျမကိုကျမမုံမိသည်တကယ်တမ်းတွင်ရှေ့နေအလုပ်သည်ကျမစီရိုင်းနှင့်လိုက်ဖက်ညီခြင်းမရှိပါထို့အလုပ်နှင့်ကျမတင့်တော်မှုအလျင်မရှိခဲ့ရှေ့နေအလုပ်တွင်ကျမတော်သည်ဟုပြောကြတော်လဲတကယ်တမ်းတွင်မူကျမကောင်းတဲ့၌ဘာမှမရှိအခွန်တက်တက်သာဖြစ်သည်ယခုကဲ့သို့ဝန်ခံပြောကြရခြင်းသည်ပင်လျှင်အတော်စိတ်ပျက်စရာကောင်းလှပါသည်တကယ်တမ်းတွင်ကျမသည်လမ်းလွဲလိုက်ခဲ့သူတဦးသာဖြစ်ပါသည်ဒုတိယအချက်မှာကျမသည်နှက်ဆိုင်စွာပျော်ဝင်စွာလူတယောက်ကိုချစ်ခဲ့မိပြီး
Two do guy, she meant at Jimadu. Nay ye temmed to pee, do go chinny yards in nebby. Jama, ye meant at Yama, do need tattoo pitabo yavadi. Ben lay bin drink, delay lay delado, lie lo miagedo, do go chitty chisay miadi, delay lay deleta, she nigabadi. Two lie de boom ya ama, Jama, me di a carmali, young trelly me mahobe. Two a chingerega, do go chicketo sapienda, nemo nigging chow. Jama chiram the chow mordre. Go con apian yeti na ego, midi a kagama, majosa mi robi. Solo di ma. At them we went down long, a chata cuckoo, masha mi rojin ben pity. Papi tenale, balo tenale, who? Mimi go, mimi, meji di a kamarile, she yadi a pi tremola gabi. Jama doubtless in galamiagarega, Jama papi tendi, who? So swim him yen say tedre machige. Lunga dia on apia, bago wadana badi, who lay. ยี่ดีกิสากูมาเซ็งเหมือนสาเกบาร์เรกามูจะมาเนี่ยมาดูงงงยุยยกระดิกาซีโยยิมูลูกเหตุผีเวตูบาโกเซ็งเหมือนสาดีสุดที่กูตูกูตูตีเกดีทบิงก็เลยจะมาบีบีเจมาให้จะมาซีวายลงงานตะคุยตูเตตนาตมาเดียอภิเอลเลวินลูกเหตุดีทูเจ้าตูดีลูกอเมียวเมียวเสียจุยจุยชิดาดีกูตีชิลาเกดีจะมากามูจะเนียมาจะชาจะเนียดูพิ้งชีลูกกายเอ เวลีดูพิธีลูกอเมียลีซามุขยิ่งรู้ดูแล้วเสียงปีสาวยามีกงจ้าเสียงยามีกูแม่แม่ปีสาวนายดูตาพิลลูบาดีทุกจังเป็นทุกจุดทุกจุดเส้นสายเจมพิลลูบาเวอุบลีพิญญากูตาเสร็จแล้วเต็มใจยังส่งเพียงแค่เจมพิธีอาเชิงกาลาจะเนี่ยเจมาเวจะมาบัวเดียดูบาร์เรวิญญาลาเกบีสุสานีกาลูกาจิมาทักว่าตาเกดีทุกอดีตเจ้าหน้ากูมา จะมาอัดเรื่องอะไรเปล่าหูสูนายมาดีโจทย์ที่เอกรุ่นตัวเกิดตัวสูสานีจ้าจะชี้นี่ได้ตัวปวารณ์แต่จันทร์อัดเทปเสียสวาเพียวเช่นสวาเพียดแต่ลูบาดีตัวเนี่ยเป็นแต่มีกามาดูเสียงมีปอบเบาลาจีจ้าจะมาจูวิกยาตะเพียงบาร์เรกูตาใส่ดูมีบาดีเอเกย์วิจะมาบัวมาจะมาปาพิชนาเล่บาร์เรกาที่กายนาจินสิเกราเล่ลูอัศมเปียมีนี่เกิดตัวจะมาอนามาไม่ชี้เกบุสูยิง กูส่งเพื่อนในกูโยตัวไหนมาไม่รู้จะมาจ้าเนเดอร์ด้วยชายยี่เกมีดีจะมาพาลูยามีนี่จะมาเรียนมีดูดอเอเยเชนลูแอนนี่ตันนี่เจ้าเสียมาลูยามีล้อก็เลยจะคุกูด้วยโอโชยี่สายยาวเว้นแดนลูยามีล้อเจ้าเสียนาดีกะลิมยาโกมีบ้านยากามาเศร้าเศร้าในเด็กเอเชนด้วยเที่ยวจ้าเบดีเอลูกูลูยามีล้อถูกเอลูมาปรินส์แดนก็เลยจะนิสิงะจะมาลูกเขยบุดี อารมณ์จะมาเล่าเช่นต่อโลกอาเปอารมณ์ยาโลกนายยังอัตราเช่นปุยยาต่ออารมณ์เลยพิเศษจริงดีตัวดีมาหกอนุปยญาอารมณ์ดีกูต้องแต่นายเราติดเช่นยาจริงดีจะมากับอเมียส้มมิชิโตฟาวเดชันอารมณ์ตะคุกุเล่เล่าเช่นมาดีดีลูซิเมมีพี่นี่ต่อกลิมยาโกกูนี่สาวสาวไปจริงดีจะมาเล่าเช่นต่อเล่านายต่ออารมณ์ยาโกเสียงชายยี่จริงดี ปีนี้เสียใจแต่กูเป็นสาวมีกิสาลูกแม่มีอายุกิสาถูกลูกมีกูลูกไก่เลี้ยงล่าสารีมาปีแห่งชีติมีกูเพื่อจะมีกิสามีกาชีติดีวันบุญเนี่ยจะมาอีกแล้วล่าสิ่งจีรุกาเพื่อขยันอมีปีนี้เดินทางไปจีกาจะลาเนี่ยจะลาเช่ายาเพื่อเสียดีกาบุกาจะลาลียาคนจะลาเพื่อตัวยาดีเจนดีอัตตาอามาเกะเกสโปอาซาอัตตาโพซาจะเพื่อเป้าไรเลย จะน่าอัดแวะทอลางง่ายแข่งกงจ้าดีมีบ้าเอ็นด้วยอัดูมันนี่เบ้เอ็นตีชาหนีมีสูนี่เอ็นน่ากาทะลุองี้มาพี่นายบุษดีมาพามามาเชื่อหูสูจ้าต่อเลยอาจารย์อาลงดีอัลเวดกูรอพี่มียานายมีจะมาพี่เบี้ยนี่เป็นแต่ต่ออุบัติเกิดลีลาจีดีเสวนสาวไปกาวบีอับปูวิงวีเนเน่ปป้าชานายมีพี่ดีตัวต่อจะพี่เบี้ยนี่จะมาในลงตาเดือดเป็นตบเบาลาดีมา จะมาดีอุบัติเหตุปัตตานีวัฒนาปาดูมหาหูพิธีที่นี่เรียนนิวยอร์กไทม์แต่เดือนสานายสามบาทเดบุปาราดีอุบัติธรรมยาอาทิตย์เพียงมิวต์มีมีดีเป็นแบนแวนเนจีสี่เป็นแมจีมาเปลี่ยนเชิญเจนุขันสานิจายาจาวจีตาทาดีสามบาทเดบุโกพลายาดีสี่เดจับบุกเอาไหนดาหูจะมาจานเรียนยี่เกอีทุนี่ออกกุลากาว่าเชิญแดนดีสี่ฮอดเดตคุยอี Gonfren Kamago Nga Yenga. Amu Taku Adwe Pien Sien Yen Sao Yen Niya Do Gu Nyi Yen.
Sidley ni Austin ubadi ajosang longanga jama go se lukhe di. Washington dwi jama yatatabat tongbat mya ni thang ke ya dole miu I niya dachuku ta yao khe di. Aloka khamra de dwi thang ga Sidley I acha do lopo kai bat mya ni lopo kai niya jinjao phit di. Amu di gomani ma bipo lai do gattu po mya go phao kha pa la do sa yue sa de atha utha thao ma mya za go si si cha ya di. อแมนเซนเซอาเพียงทั่วอลุติจม่าอั่วเป็นแม้นสิเป่ยเผยอลุหูที่ยันผิดต่อเลยจม่ามาอุบดีปัญญาโกลีลาณีตุปิปิเสวนสานิมิติณอกจากมาชีมีอเปียงอเลผิดปิเมียนกวยมะมาเลเปียงณีตะเพียงเป็นแม้นดีหูมะเทมิรอเปอมุเนปะตัยฤปอบ่าวลามีมีโกมะโกเลเสวนสานิมิอิตะเนติจีตุตวายอกาเยชิอลุลุฤปัญลาติจม่าโกอเมกาโอเฮลิเซนไนลาโจติ อเมโกมีด้วยยาติอั่วสิตตตายายาเกบาติอเมกอตัน50อั่วยาวเนบิผิดตอเลมิวเรกาเปนตะคุตวินลัทธอหมู่ซองอยาชิอะเพตาวินแทซองนิเซผิดติอเมอเปียวอยาโซลินปันอีอุชโชเยสายาอยาชิมะมาอะมะอะเพอะมิวตามะผิดจาบิสะปวยรินไทงาสกาเปียวนิจาตุมะตาผิดติหุโซติตุรุมาพะเกนผิดตุมะกา ပန်လုံငန်းရှင်များဖြစ်၍အုတ်ချုပ်ရေးပိုင်ရောက်လာကြသူများဖြစ်သည်ဟုဆိုသည်အမေကမူအာသွန်ခွန်ဆိုင်အလုပ်လုပ်သူဖြစ်သည်စပင်ကိုခတ်တူတူသာထားပြီးအဝတ်အစားမှလည်းရှုပ်ရှုပ်ရှက်ရှက်မဝေးရိုးရိုးရှင်းရှင်းသာဝေး၏ခရိနှင့်ကျမကလေးအရွယ်ကလေးကပင်အလုပ်ဝင်ခဲ့သည်ကျမတို့မောင်နှမ၏ပုဂ္ဂလိကဘဝများတဲ့သူမြစ်တီအခါမှာဝင်ရောက်ဆက်ဖက်ခြင်းမရှိခရီးထွက်လျင်လိုက်ပို့တဲ့တကယ်တို
ည်။စိတ်ရှည်တတ်သောအမိသည်ကျမအတွက်နားကိုရာတစ်ခုပင်ဖြစ်တော်သည်။မြို့ထဲသို့ဥတီမောင်းလာနေစဉ်ကျမတက်ပြင်းချလိုက်သည်။အဆင်ပြေရဲ့လားသမီး။ဟုအမိကမေးလိုက်။အလင်းရောင်တစ်ဝက်တစ်ပြည့်ဖြင့်မြင်နေရသောအမိမျက်နှာကိုကျမလှည့်ကြည့်လိုက်။မပြောရပါဘူးအမိရဲ့။ဟုစကားပြန်လိုက်သည်။ထို့မှစတင်ကကျမရင်ထဲ၌တင်းကျပ်နေသောခံစားချက်များကိုအမိအားရင်ဖွင့်မိတော်သည်ကျမရွေးချယ်ခဲ့သောအတက်မွေးဝမ်းကြောင်းအလုပ်နှင့်လုပ်ငန်းခွင်၌မပြောကြောင်းစောက်တီရမရဖြစ်နေကြောင်းများအမိအားရင်ဖွင့်မိသည်တခြားအလုပ်ပြောင်းလုပ်ခြင်းကြောင့်ထို့သောထို့သူပြောင်းလုပ်ပါကတလားတလားကျမအသုံးစရိတ်များကိုမကာမိဖြစ်မိကိုလည်းစိုးရိမ်ကြောင်းပြောပြလိုက်ပါသည်ကျမစကားတစားစင်မနေတော့ပဲခံစားချက်အတိုင်းပြောလိုက်ကတက်ပြင်းချလိုက်သည်ကျမကောလိပ်စားတက်သည့်နှစ်ကာဆိုရင်အမေအလုပ်လုပ်ခဲ့သည်မှာလုပ်တက်ကိုနှစ်ပင်ရှိပြီဖြစ်သည်အလုပ်မလုပ်မီကဆိုရင်အမေသည်ကျမ၏ကျောင်းဝင်ဆောင်များကိုကိုယ်တိုင်ချုပ်လုပ်ပေးသည်စားပွေရာများချက်ပြုတ်ကျွေးမိသည်အဖေအဝတ်များကိုလျှော့ဖို့ပေးသည်လေးစိတ်သူတနားရီကြာမျှကားမောင်းကလာကြိုပေးတော့အမေသည်ကျမအားအိမ်လာကမယူဘဲနေခွင့်ပေးသည်မနေ့အာယုံတက်မှထကအလုပ်သွားမည်မတန်မဆွမ်းဖြစ်နေတော့အဖေအားအခုအညီပေးရသည်အမေဒီယခုလေကျမခံစားနေရသောစိတ်ကျဉ်ကျပ်မှုကိုဖြည့်ရှင်းရန်စဉ်းစားနေလောက်ပြီမိသားစုအတွက်ဖြည့်ရှင်းပေးရခြင်းသည်အမေအတွက်စိတ်ချမ်းသာမှုရစေသည်ဟုကျမထင်ပါသည်ကျမမိဘနှစ်ပါးမှာပေါင်းဖက်လာခဲ့ကြသည်ကာလနှစ်ပေါင်း30များရှိနေပြီဖြစ်၍ထို့အချိန်မတိုင်မီကတည်းကအဆစာအယားရအတွက်သူတို့ချင်းတိုင်ပင်ထားခဲ့ကြပုံရပါသည်အမေကကျမလုပ်ငန်းခွင်တွင်မပျော်ရွှင်ခြင်းနှင့်ပတ်သက်၍တခွန်းတပါးသားများဝေဖန်ခြင်းမပြုပေ။ထို့အတူသူ့ဘဝတွင်ဆွံ့လွတ်ခဲ့သည့်များကိုဥပမာပေးကကျမအားလုပ်ငန်းခွင်၌ပျော်လာစေရန်တိုက်တွန်းခြင်းလည်းမပြုပါ။အမေသည်ကျမလို့သည်များကိုတခွန်းတပါးသားများဝေဖန်ခြင်းမပြုပေ။အမည်တစေအကောင်းမြင်ဖြင့်ကြည်တတ်သူဖြစ်သည်။အိမ်အနီးပတ်ဝန်းကျင်သို့ရောက်ရှိလာသောအခါအမေကလက်ဖြစ်တီးလိုက်ကအမေပြောမယ်။သမီးစိတ်မပူရအောင်ပတ်စံကိုအရင်ရှာပြီးတော့ပျော်ရွှင်မှုကိုနောက်မှရှာဟုတခွန်းနဲ့သာဆိုခဲ့ပါသည်လောကတွင်အမှန်တရားဆိုသည်မှရှိမည်ဖြစ်သည်သို့တော့ကျမတို့ကအမှန်တရားတချို့ကိုရင်ဆိုင်ကြတော့လဲတချို့ကမူလစ်လျူရှုတတ်ကြသည်နောက်6လအတွင်းကျမသည်လုပ်ငန်းခွင်တွင်မြည်သည့်ပြောင်းလဲမှုမှမပြုတ်လို့ပဲငြိမ်ငြိမ်သက်သက်ပင်လုံမြဲကိုင်းမြဲရှိခဲ့သည်လုပ်ငန်းခွင်၌ကျမဌာနခွဲဤအကြီးအကဲနှင့်တွေ့ရာကျမအတွက်ပုံမအားဆိုင်ရသည့်ကိစ္စမျိုးခြားထားပြန်တောင်းဆိုလိုက်သည်ကျမကအတိပယ်ရှိသောကိစ္စများကိုသာအာရုံစိုက်ခြင်းမှသည်
ထို့အချိန်ကာလအတွင်းသတင်းစာများ၌ကြော်ညာအဖြစ်ထည့်သွင်းသောအလုပ်ကြော်ညာများကိုလည်းမျက်ခြေမပြတ်အောင်လေ့လာခဲ့သည်။ကျမရီးမှန်းချက်မှာရှေ့နေမဟုတ်သောအခြားအသက်မွေးဝမ်းကြောင့်အလုပ်တစ်ခုလုပ်ကိုင်ရန်ဖြစ်ပါသည်။ထို့သူအလုပ်အကိုင်ပြောင်းလဲခြင်းအပြင်ကျမစိတ်လည်းအပြောင်းအလဲဖြစ်လာလိမ့်မည်ဟုယုံကြည်မိ၏။လျှူစီရိတ်သာလမ်းမကြီးပေါ်ရှိကျမအိမ်တွင်ဖြစ်ပေါ်လာသောအမှန်တရားတစ်ခုကိုကျမရင်ဆိုင်ရန်မဝင့်မရေဖြစ်နေခဲ့ပါသည်။ထို့ကိစ္စမှာဖခင်ဖြစ်သူ၏ခြေထောက်မှာအကြောင်းတစ်စုံတရာမရှိဘဲရောင်ရမ်းလာခြင်းပင်ဖြစ်သည်။ခြေထောက်မှာအသားအရည်တို့မှာထူးထူးခြားခြားပင်မဲလာ၏။အဖေအားမိသူခန့်စားရသည်လည်းဟုမိသည့်အခါတိုင်းအဖေကကျမအားနှစ်ပေါင်းများစွာဖြည့်ကြားခဲ့သည့်အတိုင်းဘာမှမဖြစ်ပါဘူးဟုသာပြန်ဖြည့်ကြားလေးရှိပါသည်အဖေနေကောင်းပါれဟုသာပြောလေးရှိပြီးသူအားမိသူနောက်တစ်ကြိမ်ထပ်မမေးစေရန်ပြေးလိုက်တဲ့ကဲ့သို့ရှိသည်ရှီကာဂိုတွင်ဆောင်းဥတုဝင်လာခဲ့ပြီးကျမမနက်တိုင်းအိမ်နီးနာချင်းတို့ဤနှင်းများကိုသူတို့ကားများပေါ်မှချစ်ထုတ်တန်ကြားရခြင်းဖြင့်နှိုးထလာခဲ့သည်ဆောင်းလီအီအီတိုက်ခတ်နေပြီးနှင်းများကြာနေသည်နေရောင်ကြီးထွက်ပေါ်သည်ဆိုတော့လေနှင်းများကြာတွင်ခက်မိန်မိန်သာရှိနေသည်အစအဦးကြီးဤ48ထက်တွင်ရှိနေသောစစ်တလေရုံးမှပတင်းပေါက်တွင်နှင်းများပိတ်နေတတ်ပြီးထိုနှင်းများကြာမှမရှိကန်ရေကန်ကြီးကိုလှမ်းမြင်တွေ့ရသည်ထို့သို့သောကာလမျိုးတွင်ကျမကိုပေါ်၌တိုးမွေအနေတည်းရှိနေမည်ဖြစ်ပါသည်ဆောင်းဦးတူသည်သူတာဝန်ကိုကြေပြွန်စေရန်အလှည့်ကြရောက်လာမည်ဖြစ်ပါသည်ထို့အချိန်မျိုးတွင်တီးဆူနေကြငှက်ကလေးများလည်းအနာရသည်လူများလည်းအနှွေးတွေများကြမှပါးစပ်တစ်ပောက်ကိုသာမြင်သာစေရန်ဖွင့်ထားပြီးစကားပြောကြရသည်ကျမအဖေကခြေထောက်ရောင်နေတော့လေသူ့ထုံးစံအတိုင်းဟာတာစကားများအပြုံးမပြတ်ပေခရိတ်ကမူမိသားစုများစုံစည်းသည့်ညစာစာပွဲများသို့သာရောက်အောင်လာလိရှိသည်မိသားစုစုံညီရှိသည့်အခါကျမတို့စပွဲတွင်ဝိုင်းထိုင်ကြပြီးရီးကြမောကြရှိခဲ့ကြသည်ယခုဆိုရင်ကျမတို့မိသားစုတွင်ခရစ်အီဇနီဖြစ်သူဂျန်နစ်လည်းမိသားစုဝင်တဦးအဖြစ်တိုးလာခဲ့ပြီဖြစ်သည်ဂျန်နစ်မှာတယ်လီကွန်မြူနီကေးရှင်းနှင့်ပတ်သက်၍မြို့လေတွင်အလုပ်လုပ်သူတဦးဖြစ်သည်သူလည်းကျမဤဖခင်ကိုချစ်ခင်သူတဦးပင်ဖြစ်လာသည်ခရစ်ကမူ MBA ဖွဲ့ရပြီးနောက်ဒုတိယဥက္ကဋ္ဌအဖြစ်ကွန်တီနန်တယ်ဘဏ်တစ်ခုတွင်အလုပ်လုပ်နေသည်သူတို့ဇနီးမောင်နှံမှာဟိုက်ပါတွင်အတော်ကောင်းမွန်သောကွန်ဒိုတစ်လုံးဝယ်ယူကာနေထိုင်နေကြသည်ခရိတ်ဆိုရင်အသင့်ချုပ်ထားသည့်ဝတ်စုံများကိုဝတ်ကားပေါ့ရှ်ကိုလီလီတာဘိုကားကိုစီနေပြီဖြစ်သည်သို့တော့သူ့ကိုကြည့်ရသည်မှာပျော်ရွှင်ပုံမရပေသူမှလည်းကျမကဲ့သို့ပင်စိတ်ညစ်စရာအကြောင်းများရှိနေပုံရ၏လာမည့်နှစ်၌သူ့အလုပ်အကိုင်ကောင်းပါမည်လားလောက်ခအပေါစုရနိုင်ပါမည်လားစသဖြင့်တွေ့တော့ကစိတ်မောနေပုံရသည်မိဘများကျမတို့အတွက်စိတ်မအေးဖြစ်နေရမည်ကိုဆိုရင်တဖြင့်ကျမတို့မောင်နှမကထမင်းစားပွဲတွင်မိသည့်အခါမှအလုတ်ထဲကတော့ကများကိုပြောလို့မရှိပေခရိတ်တို့ဇနီးမောင်နှံကသူတို့အိမ်သို့ပြန်မိအခါတိုင်းနှုတ်ဆက်ကြရာတွင်ခရိတ်သည်အဖေအားစိတ်မချသောစိတ်ဖြင့်နေကောင်းရဲ့လားဟုမေးမြန်းဖြစ်သည်ထို့အခါများတွင်လည်းအဖေသည်ပျော့ပျော့ရွှင်ရွှင်ဖြင့်ငါနေကောင်းပါ रे ဟုသာဖြေလေးရှိပါသည်ကျမတို့ကလည်းအဖေစကားကိုယုံကြည်စိတ်ချစွာဖြင့်နေလိုက်ကြသည်အဖေခြေထောက်တစ်ဖက်ထည့်ဖြင့်နေခဲ့သည်မှာလေနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်ပြီးအမြဲလေနေကောင်းနေသူဖြစ်၍အမတ်တမဲရှိခဲ့ကြသည်အမှန်စင်စစ်တွင်အဖေကျမ်းမာရေးသည့်တဖြည်းဖြည်းကြာဆင်းနေပြီဖြစ်သည်သို့တော့အဖေကမူကျမတို့အားနေကောင်းသည်ဟုသာဖြေနေမည်ဖြစ်၏နေ့စဉ်နေ့တိုင်းလေအဖေကအလုပ်သို့သွားနေမည်ဖြစ်၏ခြေထောက်ကိုသာဂရုစိုက်မကြည့်မီလျင်အဖေသည်တာမန်လူကောင်းကဲ့သို့ပင်ရှိသည်ကျမကအမေအားအဖေခြေထောက်နှင့်ပတ်သက်၍ဘာကြောင့်ဆရာဝန်ထံမပြရသလဲဟုမေးကြည့်ခဲ့မှုသည်သို့တော့အမေသည်လည်းကျမကဲ့သို့ပင်အဖေအားလက်လျှော့ထားရသည်အဖေနှင့်ပတ်သက်လျင်ဆရာဝန်များကကောင်းတဲ့တင်မိသည့်အခါမှမပြောကြသောကြောင့်အဖေကလည်းဆရာဝန်များကိုရှောင်ရှားပုံရပါသည်အဖေကစကားများများပြောလို့ရှိတော့လေမိသည့်အခါမှသူ့ရောဂါအကြောင်းထည့်မပြောပေသူအမြင်တွင်သူခံစားရသည်ကိုအခြားသူများသိရန်မလိုဟုယူဆပုံရသည်ခြေထောက်တစ်ဖက်လုံးရောင်ရမ်းလာသောအခါအဖေကအမေအားသူခြေထောက်ထပ်ပူကြည့်သောလုပ်ငန်းအတွင်စီးသည့်ဖက်နက်ကိုဝယ်ပြီးရန်သာပြောခဲ့မှုသည်ဇန်နဝါရီတစ်လလုံးအဖေအားဆရာဝန်ထံပြသခဲ့ကြသည်ဖေဗူအာရီလတွင်ပူလာခဲ့ပြီဖြစ်သည်အဖေလမ်းလျှောက်သည်မှာပူမိုနှိကွေးလာပြီးနာကျင်နေပုံနဲ့ရ၏အိမ်ထဲနိုင်နေလျှင်
aluminium china gu atong piu ga len shao ni do le a do bin mo bong ya di len shao lai a te shu lai phin lou sha ni ya yi manat khin mya twin a ya ma tha ga ko le tan sin yan a twet ye chu kan tu twa ya di bin a phi a twet a do win li la di ye chu kan ma ta sin mi bo kan thu ma ta sin thamin sa kan thu naw li ga tong ti sin ga ga gu rao ya aw twa bi ko dai ga maung ga lou ngan khwin tu twa tu phit di aing tu မီ တို့ ပင် ဖြစ် နေ စေ ကာ မူ သူ ဆက် ယုံ ရောက် သွား လျှင် အဖေ သည် ပကတိ လူ ကောင်း တစ် ဦး ကဲ့သို့ လှုပ် ရှား နေ မြတ် ဖြစ် ၏ ဆက် ယုံ၌ အဖေ က မော်တာ နှင့် မောင်း နှင့် သော စကူတာ လေး တစ် စီး ကို မောင်း နှင့် က ပွိုင်းလာ အိုး တစ် နေရာ နှင့် တစ် နေရာ ကူး ပြောင်း သွား လာ သည် ထို့သို့ သော အချိန် များ တွင် အဖေ အား မီ တို့ မှ ကူညီ ရန် မလိုအပ် ပေ လောက်တဲ့ 26 နှစ် အတွင်း အဖေ သည် တရက် မှ အလုံး မပြတ် ခဲ့ ဘူး ပေ ပွိုင်းလာ အိုး တစ် ဦး အပု လွန် ကဲ နေ လျှင် အဖေ သည် ထို ပွိုင်းလာ ဦး ဘော် တို့ တက်က လို အပ် သည် မှန် သမျှ ကို လုံ ရဲ သူ တဦး လည်း ဖြစ် သည် ဆက် ယုံ တွင် အဖေ ကဲ့ သို့ ပွိုင်းလာ ဦး ဘော် တို့ တက် ရဲ သူ မှ အနည်း ငယ် မြတ် သာ ရှိ၏ ထို ကြောင့် လည်း အဖေ အား မကြ မီ တွင် ရာ ဒူး တို့ ပြန် ရန် တာဝန် ရှိ ပုဂ္ဂိုလ် များ က စဉ်းစား နေ ကြ၏ အမေ နှင့် ကျမ က အဖေ ပြော သည့် စကား များ နှင့် ကျမ တို့ မျက် မြင် ဒိဋ္ဌာ မြင် တွေ့ နေ ရ သည် များ ကြွား ချာ နေ သည် ဖြင့် အချင်း ချင်း ညှိ နှိုင်း ဖြေရှင်း နေ ရ သည် ကြာလာ သော အခါ အဖေ အခြေ အနေ ဆိုး လာ ပြီ ဟု နား လည် လာ ရ သည် လုပ်ငန်း ခွင် မှာ ပြန် လာ သော ညနေ ခင်း များ တွင် အဖေ သည် ရုပ် မြင် သံကြား ဆက် ရှိ နိုင် ထိုင် က ဘတ်စကတ်ဘော ပွဲ များ ကြည့် လေ ရှိ သည် သို့သော အဖေ အခြေ အနေ မှာ အာအင် ရုပ် ရော နေ ပြီး ပင် မန်း နွမ်း နေ နေ ဟန် ရှိ ပါ သည် ထို့ အပြင် အဖေ လဲပင် မှာ လည်း ရောင် ရမ်း စာ ပြု လာ သည် ထို့သို့ ဖြစ် လာ သည် ကို ကျမ တို့ သတိ ထား မိ၏ အဖေ အတန် မှာ ဣတိတိ ဖြစ် လာ သည် တညတွင် ကျမ တို့ မိသားစု တိုင် ပင် ကြ သည် ခရိတ် ကထုံးစံ အတိုင်း အဖေ နှင့် ထိတ် တိုက် တွေ့ မိ အရေး ကို ရှောင် သည် အမေ က လည်း အဖေ ကျမ ရေး နှင့် ပတ်သက် ၍ ပြော မရ ဆို မရ ဖြစ် သည် မို့ မ ပြော လို့ ဟု ဆို သည် အဖေ အား ဖြောင်းဖြာ ပြော ဆို ရန် တာဝန် မှာ ကျမ ခေါင်း ပေါ် သို့ ကြာ လာ၏ ကျမ က အဖေ အား ဆရာဝန် နှင့် ပြသ ရန် လိုအပ် နေ ပြီ ဟု ယူဆ ကြောင်း မနက် ပိုင်း တွင် ဆရာဝန် အား အိမ် သို့ ပြန် ရန် စီစဉ် မည် ဟု အသိ ပေး ခဲ့ ပါ သည် ချိန် ဖြန် များ စွာ ပြော သည့် အခါ မှာ အဖေ က သဘော တူ သည် အိမ် သို့ ပြန် ရန် မလို့ ပဲ စီကံ ၌ ချင်း၍ ရ သည် ဆို ပါ က စီကံ တွင် သာ တွား ရောက် ပြသ မည် ဟု ဆို ပါ သည် ထို ည က အဖေ အား အိပ်စက် အနား ယူ ရန် လို အပ် ကြောင်း တိုက် တွန်း ကာ ထား ခဲ့ သည် ညနေ မှ အမေ နှင့် ကျမ အိယာ ဝင် ကြ သည် နောက် ဆုံး တွင် အဖေ ကို တိုက် တွန်း ၍ ရ ခဲ့ သည် ဖြင့် စိတ်သက်သာ ရ ရ သွား ကြ သည် အဖေ စိတ် လျှော့ သွား ပြီ ဟု ဆို ရ ပါ မည် လုပ်ငန်း ခွင် မှ ခိတ္တ များ နား ခြင်း သည် ပင် လျှင် သူ အတွက် အိယာ မှ ပြက် ကွက် မှု ဟု ယူ ဆ ပုံ ရ၏ မနက် အိယာ မှ နိုး ချိန် တွင် အောက်ထပ် သို့ ကျမ ဆင်း လာ ရ အမေ က အလုပ် သို့ ထွက် သွား ပြီ ဖြစ် သည် အဖေ က မိဘုခန် အတွင် ရှိ စပွဲ တွင် ထိုင် နေ သည် သူ့ အနီး တွင် လက် ဆွဲ တော် လမ်း လျှောက် တို့ က ထောင် ရက် သာ ရှိ နေ၏ အပြာ ရင် ရောင် ဆက် ယုံ ဝတ်စုံ ကို ဝတ်ဆင် ထား ပြီး ရှူ ဖက်နယ် လေး စီး ပြီး ဖြစ် နေ သည် သူ အလုပ် သွား တော် မည် ပေါ့ အဖေ သမီး ထင် တာ က ဒီ နေ့ အဖေ နား မယ် ထင် တာ ဆရာဝန် နဲ့ လည်း ချင်း ရ မယ် လေ အဖေ က ပခုံး တွန် လိုက် သည် အဖေ သိ ပါ တယ် သမီး ရဲ့ အခု အဖေ က နေ ကောင်း နေ တာ ပဲ ဟု အဖေ က ဆို သည် အဖေ အတန် မှ ခါ တိုင်း ကဲ့ သို့ မဟုတ် တော့ ပြီ ခေါင်း မှ လွန် တော့ အဖေ ကို ကျမ မိ တို့ စိတ် ဆိုး ရ မည် မ သိ ပါ မိ တို့ ပင် တား ဆီး စေ တော့ လဲ သူ့ လုပ်ငန်း ခွင် ကို အပြတ် ခံ မည် မ ဟုတ် ပြီ ကျမ တို့ မိ ပါ များ က မိမိ အလုပ် ကို မိမိ တာဝန် ကျေ ရန် ငယ် စဉ် ကတည်း က တင် ကြား ပေး ခဲ့ သည် ယခု အဖေ သည် သူ့ အလုပ် မ ပြတ် စေ ရန် အတွက် တွား ရ မည် ကိုကျမ မိ သည့် နီး နဲ့ မျှ တား ရွေ ရ မည် မ ဟုတ် ပေ ရှူ ဖက်နက် ပင် စီး ပြီး အစဉ် သင့် ဖြစ် နေ သည့် အဖေ ကို တား ရွေ ရ နိုင် တော် မည် မ ဟုတ် ပေ ကျမ စိတ် လျှော့ လိုက် သည် အဖေ ကို နမ်း လိုက် ခါ အပေါ် ထက် သို့ ပြန် တက် လာ ခဲ့ ပြီး ကျမ ကို တိုင် လည်း အလုပ် သွား ရန် ပြင် စင် ရ တော် သည် ယုံ သူ ရောက် မှ အမေ ထံ ဖုန်း ဆက် တွေ က အဖေ အကြောင်း ပြော ထား ရ အောင် မည် ဟု စဉ်းစား ထား သည် နောက် ပြီး တကား ပိတ် တန် ကြာ လိုက် ရ သည် မင်း အနေ ငယ် ကြာ သည့် အခါ မိ ဘူ ကန် သူ တွား ရောက် ကြည်ရာ မိ သူ မှ မ ရှိ တော့ ပေ အဖေ လမ်း လျှောက် တို့ သည် တကား နား တွင် ရှိ နေ၏ ကျမ တကား စီ သို့ လျှောက် သွား က ချောင်း ကြည့် ပေါက် ငယ် မှ ချောင်း ကြည့် လိုက် သည် အဖေ ကား နှင့် ထွက် သွား ပြီ ဆို သည် ကို သိ ကြ စေ ရန် ကြည့် လိုက် ခြင်း ဖြစ် ပါ သည် သို့ သော ကား က ရှိ နေ သည် အဖေ လည်း ရှိ နေ၏ အဖေ က အုတ်ထုတ် ဆောင် ထား သည့် အပြင် ဆောင်း တွင် ဝတ် သည့် ဂျက်ကက် ကို ဝတ် ဆင် ထား က ကျမ ဘက် သို့ ကြော ပြီး လျက် အနီး အထား နှင့် ရှိ နေ၏ကားရှိရာသို့အသွားတွင်မောသည်ဖြင့်လမ်းတဝက်၌ထိုင်နေခြင်းဟုထင်ပါသည်အဖေကိုကိုဘေးတိုင်းအနေအထားဖြင့်တွေ့မြင်နေရပြီးအသက်ရှူသည်မှာပြင်ထန်နေသည်ခေါင်းမှာငှိုက်ဆိုင်ကြနေပြီး
นับเป็นมาติดตาลีกาเลี้ยงกูมีท่าดีกูเลยมีอย่างอีตัวต่ออภิปงษ์งาอักเคอักเคชิบงมาบ่ข้ารังเกตัวเป็นคิดจะขนาดนานีเห็นสิอีนับเป็นเรื่องอโมเปียดีเนี่ยทุกอย่างเนี่ยเส้นเส้นตัวมีหูเทียดีจะมาอภิโกจีเนี่ยมีดีอภิตุกุตุเลชอร์มีละโยกาโซตะคุเป็นเนี่ยบางนาเซจอมันยิ่งมันอยู่แค่สานิกาดีอภิขนาดกูดีโยกาโกน่าแท้ตาเสกขนาดมีบงมาบ่รอบี อภิการลีกาบอลเรนไทยในตะเพียงจะมากับมีดีข้ากามาไม่ต้องบูดอลแรงกูต้องกาอภิชยาตัวตัวยามีกางปอนายปอลาดีมาอภิโกด้วยข้อกาทีนี้จวนอนาอยู่สิบูจังเป็นยามีพิธีทุตุโซเลอภิเล็กขันมามีละเอเกยุอภิเปลี่ยนเล่ลาบากาจะมามีนายมีหูเทมาดีทุตุเปลี่ยนเล่ลาบาลีตุพนันยากูชุบปีกาชีตายมีกระไรไทยจะลงเดือนไทยในเซียนอภิโกด้วยข้อยามี ทุตุโซนีอภิเนจมาจารีสกามยามยาเปียวยามมิชิเบจมากุญยิ่งเล่ากันดีกูอภิเล็กขันเลยมีหูเทมาดีอปอดะชีจมาอคันเดรีนยิ่งยิ่งกะลีไทงาเอาเทมาจายามีอภิเอตังโกนาสเวนเนมีอีจมางามันเนปีงามันเนไทซาวเนมีดีนาวซงดรีตีแขนนายสวยมิชิโรตะเพียงอภิชีเนมีเอาเทตุเซนาไลดีช่างบ้ามาจะเซ อภิจะมาจะไหนบ้ามีลาหูเช่าจีไรดีตัวต่ออภิทางแค่ดีเนียเรียนบ้ามาไม่ใช่อภิดีมีตัวอากูอันนี้กูมาและแค่ลีไม่ใช่เบตัวแค่นากูกูตัวนายเอาจูซามีพี่ดีเอาเทตัวเส้นตัวบีช่อเนี่ยดีชาวแลนบอกชาวขากาสีตัวชาวตัวบีพี่ดีกากูมาเทตัวบีโซเล่ตัวเสียงเสียแลนตัวตัวเป็นชาวนี่ลาบีพี่ดีอภิดีโชคอาเตนี่ตัวเล่และมีเอามีตัวมาหอบี นอกจากละอันนี้เงียบเงียบบาร์เรนจะมาดีและเธอป่วยจิมบายอันตรายเสกุมยาเพียงลงไปในใจดีจะมารู้เนี่ยดูนี่แกใจดีมาจะนี่คุยกันชีวิตพี่ดีเอาเนี่ยเดียวที่เขียนส่งมาในใจดีสุดดีมาตีใจตัวพี่เพียงตัวก็หาไปจากตัวด้วยน้าส่งเนี่ยเดียวนี่บีตัวดาวินพี่ต่อ law review สาวอันตรายลงไปในใจดีตัวต่ออีลีนอยด์จะมาอันตราย อารมณ์การเดชชาวพุยกุเลสาวยาปีนี้เป็นดีจะมารู้เสกุธาดีมาตัวเจ้าปีเลี้ยงลูกเสือตัวเปล่ามีทุตุเปล่าเลี้ยงจะมาเนี่ยดูนิรมีพี่ดีทุเจ้าจะคุณเนี่ยสาวยาดีจะมาอัดแวร์ชีเลียลนลาดีหูเทนีมีดีจะมารู้เนี่ยมิงลาป่วยเส้นเนื้อมีปงแสงกุสุนิจาดีแต่ข้าเตียนด้วยตัวเนี่ยจะมาเสกุจะมาได้สายตะเพียงจะมาเสกุมีดี ชาวจ้าจะอุ่นเนี่ยเทียมยามิงกะลาสาวเนียมีสุดีมาแต่นี่เนี่ยจะเชิงเชิงด้วยมิงคลีจะอู่จงด้วยยามีกิสาดาพี่ดีทุนี้อดูตาแต่มีมียาเลยมวยพายยาไปอมีเงี้ยสิงกระเด้งจะมากระซาเลยเอเยอร์คลีมียาดีจะมาอีแต่มียาพี่ดีหูแข็งอยู่ทามีพี่แค่ดีบาร์เรกาและแทยันสิแต่นอเลยอโลจะจีกิสามาหูแข็งอยู่ทาดีตัวอดูกามูจะมารุเนียวที่อากูที่อาชินีเจงกา ลงเล่าในบีหูแข็งอยู่ท่าตัวพี่ดีชิชิมีตาดีตาเนี่ยอาจจะใช้สยามีและอาจจะใครมาต่อองค์มีพี่ดีหูแข็งอยู่ท่าดีทุกเจ้าที่อยากเนี่ยเดียวและส่วนเลเจนดีรู้อัตโตกิสามาหูตัวการเทนดีจะมารู้นะอุมาเนี่ยเพิ่มมีบางอย่างอีกที่เจ้ามุ่งปงเซนจะปงเซนเนี่ยก็จีเพียงลาจ่าตัวมีพี่ดีบาร์เรก้าและแทมิงกะลาสาวเนเจนดีเพราะว่าอาจจะอายีป่าอายาเหยาโตกิสามาหูอยู่ซาดี ตัวอเมริกันเจนและแทบีเจนจะลงกว่าเช่นเปียเซจเพียงส่งแต่แค่อีจะเจนกว่าเช่นได้ตัวอเมริกันแต่ไม่ว่าจะลงงานดีเลยเปียงเลยตัวที่เอเปียตาแต่มีมียาเลยตัววาลาเกดีจะมามีบางมียากามูจะเรียนจะมียาสนิเพียงเพราะว่ากูทุ่งเทเกจ่าตัวมียาพี่ดีตัวรู้หน้าอูอันนี้เพียงมีที่ส่งเพียงเช่ากูชาสิกามูหน้าอูตะโบจูใจเมียนบีมาชาแมลีชีดีตัวรู้เอ็นเอาแต่เนปังตรงเสียเอจ้วย จะมาเนี่ยบาร์เรก้ามีที่ปงแสงกูรู้จริงจ้าบาดนี้ตัวอเมริกาเองเอาใจแม่ยาเจนตะเกตุจะมามีบางยาเกตุเลยโยเชนอปวากูมาพิจารณาลูจ้าบ้าจะมารู้พิจารณาดีกาจะอุ่นเนี่ยจะอุ่นเสียตบอท่าเจนยิมยาโตเสนีมาเนี่ยปวากูตาชาลูจ้าดีตัวก็เลยเองเอาไปสุดที่มาลูเนี่ยอุ่นชิชิมยาดาเพียงเป้าสีใจอันไหนจะอุ่นเนี่ยจะอุ่นยิ่งยิ่งในนายชิยามีหูจงจีดี จะอุ่ยลุ่นละมุเอ็มแอมยาเมียวลินจำยาโกจะอุ่งกาจีสูนละมุมุเลไม่ใช่สิจ้าเจนจะมาอัดจำมุและถ้าเจนสุดที่มาเพราะว่านักกูโกจะสูดได้เพียงเป้าเสดเชนพิจิตรหูจงจีดีเพราะว่านักกูเป้าเสดเชนมา
Mitasu Papua La Omi Pi. Jama Guranga, Mibana Bagedu, Tedu Temya Dunido Inao de Boago, Mamioli, Melula Gabi. Ain't in daydream, Shatta Bencho Mizani Tanga, a load to cool daydream low. Piangle Mumashi de Boago, Amajabi. Dudo, the nippy the ne, says who need the cool beat the cool, Dinizo, Pietangizado, Jama Mibamia I Boago Mu Ajabadi. Lute Udi Yao I, Lula Mugu, Jama Lizabadi. Tu Seku, Tu Yi Major, Tu Amen Yagole, Damu Tayami Pitti. Dudo, Lute Yao I, Seku Emati. A child to the Ubodri, Lamu Mihu. Jama Melulaba, who Jama is a native drink, she damidi. Nayao Kansa Jamiago, Palejabi now, Chicago do, Parepian laje, Shadi Udugale, Bunuisa Bulaje drink, Jama Runia, a dunia do boadri, Piopioji nige jabiandi. Jama anini, a chain go Samya omi piti. Jama a chain Samya be omi. Samya di a chain yadi, Dashi lun labadi. The cardi and drink Jama a kama, after drink she do mi bamya. Sagabio needi at Dango Jaya e. A piga amigo, bomigalimia, biopia needa di. The choma, show me a danja as is a ma, do jigeto salemia pibi, a yama winging, biopia nibo yadi. Jamaga jacu, a ten a second and need a jetu shall she give abbey. Dodo poama, my pizon di who can zaya e. Jamachito a yaman de miago, shat the ben a dre, so gay ya you talubadi. Needi a yago ma, so show yamigole. Can I you shimmy matima? A pea, see how we name Piata yan a dress, yet change you get the ma, jama pitole. See how winter and toyami a chain eye. The gate and libo be get to ma, a me pibadi. A pigo, see young garpian called agayadi. A peacherama, a summer day, young yan need the pin. Lemme shall nine do ye, see young garpian boos our yajin pibadi. Toyami a chain tree. A pea ma, met up in me and nine obi. Tosing at the mama, young to Yashi needs in town. Now, ma, amiga, bien bioga, jim pibadi. Say young do bosami, modo yema. Do not be a gumia nibby. A piga, jizia, mosia, bio nike di so e. A pigo, shigago, decado, say young do. Tayai bin, bobi gazadi. Do is sitting, a sa shidi, sissy and shidi miago, sissy zadi. Say young ma, jito, a sa da miago, a piga. Let nim be matimado. Sia win miaga, lele, sissy zara, a pia, winji zadi. A pitcherama, say young bo, shall di die. Selle Jiao Yan is ebby. The peepy name Yanale and Labi. Lebe male, bobi disula the pin. A damma cut a epiladi. Siawe miaga. Cashin syndrome who a pee yoga go. Kimon da jadi. Yoga di be pit the pin, good eye go. The peepy jin sardin be pity. Scan pajia, a pee labin drink disonidi a damyama. The peepy ninji labi. A dashu yabin, malego nila al pilaga e. Begani, Belusa, Pilla, the lame di babu. Who a piga, siawin ah, do tone nighty a dampian biopia nidi. Pio nidi bosama, shabai la bangama, e yoga, Pilla, the gedu, bioni dolly. A mendigate pinidi ma, nin nin chi yu pinibi. Najin dolly a piga, do weed nago, jay make hansa gedi. A pishi nido si yondo, a me, cray, Janis nin tamaru, doyao jadi. Siawin yaga a piga, do yoga a dre. See me a bini jabi pity a pin. A pigo boring, sem yale, doesn't hardy go do ya e. Jamaruga, a two good sia when jimmy ne drisonga. A pig yoga ne better be. A jang a yamiago, mimi and jijadi. Do rub your digo, a pig one namale dolly. See jina muyazi yam, me jajin a pibadi. A pig ne drisong di so dolly. A pig yoga a jago, mimi and jimmy bu jabi. Dagado miama, basketball, bwemia a jang. Jenny pibon nido, jadi udu a jang sa de pin. Tuya li bago da bioni jajin piti. A pigale, can you design natal nidi? Dodo, moni de pin, sakama pian I nobi. Jamaru mitazu di. A ya yago, jodin si mangin chaga, look at the door, mitazu pitole. Jodri laya di pietanama. Midi a kama, mamio lingay, si manchale mashiva. A pinin duli, pio shimwe gando, a de gala e. A mediamia pio piara. A pimia woma, daula di go, the dita mi e. Jamaru, gashao si jara, mammy la api. A piga jamago, la we to re let it do, we be gerely. Dex happy holiday resoma, she good demi gere. Danny ema, nyaza da saronga, pio siagino. Sada pien, pio shenwe, a matia miago, pian pio jadi. Nitigu, a jo nyaronga, a me personi, kinjurayo, mammy la api.
တညနေ့ကျမဆေးရုံသူကြောက်သွားချိန်တွင်အခန်းထဲ၌အဖေတယောက်ထဲရှိနေသည်အမေကအိမ်သူခဏပြန်သွားခဲ့ဖြစ်ပြီးသူနာပြူဆရာမများကခမ်းမာတဲ့တွင်ရှိနေကြ၏အဖေအခန်းတစ်ခန်းလုံးမှာတိတ်ဆိတ်နေသည်အချိန်ကာလမှာမက်လာ၏ပထမပတ်ပင်ဖြစ်သည်ဆောင်းရာသီကကြာခဲ့သောနှစ်များလေးပျော်နေကြပြီဖြစ်သည်တမျိုးလုံးမှာနှစ်များပျော်နေသဖြင့် အဖေကအသက်50နှစ်ဆိုတော့လေသူ့ကိုကြည့်ရသည်မှာအဖိုးအိုတယောက်ကဲ့သို့ဖြစ်နေသည်မျက်လုံးများကဝါနေပြီးသူ့လက်ကိုသူ့ရွှေ့ရန်ပင်အတော်အားထုတ်နေရ၏အဖေနိုးနေသည်မှန်တော့လေစကားမပြောတော့ဘီလေပင်ကကြည့်နေခြင်းကြောင့်စကားမပြောသေးလားကျမမတွေးတတ်ခဲ့ပါမိသည့်အခါမှလေကျမနားလည်မိမဟုတ်အဖေကတည်းအနီးသို့ကလက်ထိုင်ကိုရွှေ့ကအဖေပင်ပင်ပန်ပန်အသက်ရှူနေသည်ကိုကြည့်နေမိ၏ အဖေရင်ဘက်ပေါ်သို့ကျမလည်းတင်လိုက်သည့်အခါကျမလက်ကိုတင်းတင်းကြပ်ကြပ်ဆုပ်ကိုင်းလာသည်တယောက်နှင့်တယောက်စကားမပြောမိကြပေစူးစူးဆိုက်ဆိုက်သာကြည့်နေမိကြ၏ရင်ထဲ၌ပြောရန်စကားများစွာရှိတော်လေတယောက်ကိုတယောက်စူးဆိုက်ကြည့်လိုက်ခြင်းကအရာရာကိုပြောပြီးတကယ်သူဖြစ်သွားခဲ့သည်ကျမတို့မှန်ကန်သောနေရာမှာတစ်ခုကိုလက်ခံလိုက်ကြရတော်မူဖြစ်သည်ကျမအဖေကိုဆုံးရှုံးရတော်မူနေ့စဉ်နှင့်အမျှပျော
nya ba bo tu si cha la ke di jama ko sai chi ni do a phi ga jama le ko kai myaw ga tu na khan mo tu tin lai bi a chain chain nan ni do di ma ngo ba ne tami ye hu pyo ni ta ke tu khan sa ya ba di jama wan ne ji kwe ni di de pyai ne the ma bi sai ko ti nyin aw ti saung ni mi i a phi pyo chin di sa ga mya ko jama na le aw chou sa chin ma di jama le ko nan do anan mya phin အဖေကသူ့နှလုံးသားနဲ့ထတ်တူထက်မြားကျမအားချစ်သူကိုပြောပြနေပုံရပါသည်။အောင်မြင်သောသမီးတယောက်အဖြစ်ကျမနှင့်ပတ်သက်၍ဂုဏ်ယူဟန်လည်းရှိ၏။မကြမီသူသွားရတော်မူကိုသိနေပြီဖြစ်သည်။ခွင့်လွတ်ပါဟုအဖေမျက်လုံးများကပြောနေသည့်အပြင်သွားတော်မယ်ဟုနှုတ်ဆက်နေဟန်လည်းရှိပါသည်။ထိုညကအဖေအိပ်ပျော်သွားသည့်အထိစီယုံတွင်ကျမနေခဲ့သည်။ပြန်လာသောအခါအပြင်တွင်မဲမောင်နေသည်။အိမ်တို့ရောက်သည့်အခါအမေကအိမ်မီးများပင်ဖွင့်ထားပြီဖြစ်၏အခုတော့တအိမ်လုံးထဲတွင်ကျမတို့သားအမေနှစ်ယောက်သာရှိကြပါတော့သည်မနှံနီးထွက်ချိန်တွင်အဖေသည်လောကကြီးကိုစွန့်ခွာသွားပါတော့သည်ထိုညကအဖေဖရီဇာရောဘင်ဆန်3သည်နှလုံးရောဂါတိုက်ခိုက်မှုခံစားခဲ့ရပြီးကွယ်လွန်ခဲ့ခြင်းပင်ဖြစ်သည်အဖေစွန့်ခွာသွားချိန်တွင်ကျမတို့အားအယားယားပိတ်ဆက်ခဲ့ပြီဖြစ်သည်တစုံတယောက်ကွယ်လွန်သွားပြီသည့်အချိန်တွင်ကြံရစ်သူအတွက်ဆက်လက်အသက်ရှင်ရသည်မှာနာကျင်လာပါသည်အခန်းထဲတွင်လမ်းလျှောက်ရမည်လားရေခဲတစ်တာကိုသွားဖြင့်ရမည်လားမဝီခွဲတတ်ပါကြည်ချီအီးနှစ်ဖက်ဝှက်ပြန်လျင်လဲနာကျင်မှုခံစားနေရပြီးသွားတိုက်ချိန်၌လည်းတတိယနေပြန်သည်အစအတော်များသည့်အရာသာမရှိအယောင်တို့သည်လည်းမိတို့မှဆွဲဆောင်မှုမရှိဂီတတန်သည်တနည်းတဖုံတတိယစေသဖြင့်နာကျင်မှုကိုပုံမခံစားစေသည်ညနေနေဝင်ချိန်တွင်ကောင်းခင်ဤအလင်းရောက်သည်ခရမ်းသွေးရောင်တောက်ပါနေပြီးကစားကွင်းအတွင်း၌ကလေးများပြည့်နှံ့နေကြသည်ထိုမြင်ကွင်းကိုမြင်ရသည့်အခါတွင်လည်းဆုံရှုံလိုက်ရသည့်အတွက်နှံ့နေသောဝေဒနာကိုခံစားရပြန်သည်လွမ်းဆွကြီးကွဲမှုသည်မဆုံးနိုင်အောင်ပင်ရှိတော့၏အဖေကွယ်လွန်ပြီးနောက်တွင်တောင်ပိုင်းရှိအတုပအခန်းအနားများကျင်းပပေးရနေရသူကျမတို့ရောက်သွားကြသည်ကျမအမေနှင့်ခရစ်တိုဖြစ်၏ခောင်းဝယ်ယူရန်နှင့်အောင်မေတ္တိယချင်းအထိတ်အမှတ်ဝတ်ပြုရန်ဖြစ်သည်အတုပအခန်းအနားများကျင့်ပါပီသည့်နေရာကကိစ္စအဝဝါကိုစီမံပီးသည်ယခုပြန်စင်းစားသည့်အခါခက်ရည်ရည်သာမှတ်မိတော်သည်ကျမမှတ်မိသည်က၃ရောင်လုံးအတွေ့ကိုစီဖြင့်နှုတ်ဆက်နေကြခြင်းပင်ဖြစ်ပါသည်ထို့သောမှတ်မိနေသည့်အချက်တစ်ခုကအဖေအတွက်ခောင်းဝယ်ယူရ၌မြည်သည့်ခောင်းကိုဝယ်ယူမည်ဖြစ်ကြောင်းခရိတ်နှင့်ကျမအငင်းအခုံဖြစ်ကြခြင်းဖြစ်သည်ကျမကအကောင်းဆုံးခေါင်းဈေးအကြီးဆုံးခေါင်းကိုဝယ်ယူလိုသည်ထို့ခေါင်းမှာဘေးမှလက်ကင်များတက်ဆင်ထားသည့်အပြင်အတွင်း၌လည်းကုရှင်များပါသဖြင့်တက်တက်တသာရှိနိုင်မည်ဖြစ်သည်ဘာကြောင့်ထို့ခေါင်းကိုလိုချင်သည်ဆိုသည်ကိုတော့မမေ့ရရအကြောင်းပြချက်မရှိပါကြည်ကွယ်လွန်သွားပြီဖြစ်သောအဖေကိုတက်တက်တသာရှိစေခြင်းသည့်သဘောပင်ဖြစ်ပါမည်အဖေသည်ကောင်းမြတ်မွန်ရာသို့ရောက်ရှိသွားကနတ်သမီးကလေးများနှင့်ထိုင်နေလိမ့်မည်လားဟုတွေးမိ၏။
Tujang api ni thai dian do akang kong kong dalonggu lu jen mi jen le pti nai ma di. Kri ka mu api di ya ya le dwi cha cha lo sang tatu ta u pita pien lu di ta po mu pion di jen gu lu la mi ma ho hu su di. Ta man kong dalong di ta api ni lai pa mi hu dwi yi. Kwe lun toa bi pita pien a po yen a la bia di kisa miu gu sao yue yen ma tin hu le tu ka su ba di. Patama bai dwi. Jamaru niyao jayyue da nyin kong ni cha do le, nao bain duin pao kwe la cha di. Atuwa akhen anna jenpa di niya ka, ta wun shi tu ka mu, jamaru mao na ma nyin kong ni cha di gu ma cha hen piu ni yi. Ami ka le, tu gu rai ngā wan ne ji kwe ni jen cha, jamaru niya gu ba ma ma piu be, yi wui do miya lo miya pien da ji ni cha di. Jamaru mao na ma di, nyin kong yen ma lu ati kisa taku adre, diyao ni diyao, oji hi jay bin nyin kong mi cha di. Nao song duin api adre, tin tin niya da to kong da longgu wei yu pi khe cha di. Alun la ba san jay di le maho, alun yu di le maho. Tu nao bain duin kre ni jama, tu ke tu nyin kong ke cha jen nien bata yu. Ma sui nui mi cha ro ba. Jama ru niyao sa lo ma api adre khan sa jam niya go si si ni jen cha. Ma tin liyo to nyin kong mu gu piu ke cha jen pi pa li mi. Tu nao ami gu liu si yi ta lan tu bian le po sao lai cha di. Asong da shi mi bo sao ta min sa bwe duin, tong yang ta thai mi cha di. Thu tu thai nai mi ka ma, lu ni to sato tha miyao ka la thai ngā, jama ru a po mu chao cha si ke ba di. Ma cha mi a chen e dwe ma bi, jama ru tong yang sa lo, a phi gu tati ya to se piin ngō mi cha di. A chen to to cha cha ngō ni ke cha bi, miya yi miya khen chao di a ti phi ke cha yi. Da ni lo sa ka a po tukho ma ma piyo ke di a mi ka, nao song duin sa ka tukho piyo la yi. Taro tamiru, di maji, hu ammi ga saka sa la yi. Ammi saka ga popo papa bin pia pa di. Robin sen mi ta su ro di, pia pia la tamya ro gu mamma mi nai la a, mo mao la to miya ko miya, ni ye ni to nakao miya pia la di ati ngu jui ke cha di. Mi bo sao de duin, gu ke ya me pia ni cha bi la. Jama ro batu ri le. Ammi saka cha miya yi ting lai cha bi, gu se gu ting lai cha di. Ammi ga jama gu ji lai bi, Kri gu ji bian di. Diyao nin diyao ji ga piu mi cha yi. Lu ni to gala thai adre pa lo ya mi so di gu se gu ya da ga. Tu gala thai gu yai chu lai cha di. Tu nao da u gu da u ji ga shi lai mi cha yi. Jama ru api umu ma san jay di hu yu sa yan shi to le. So so ga ngu ni di te si le po ba la di. Api gu rai nga le. Jama ru gu yi bong san pian da. Jan yi se jen le mi hu yu sa ba di. Ape gu song shong lai bi di nao duin jama di. Si se ya mi bawa ki yi atre. Ba lo ya mi so di gu. Dui wi ngi mo ni jay mi ya ba. Ape gwe lun si ngā. Ata ngā sa ngā ni ta shi ba di di. Su zan ni su li na se chao ni ta shi di yi. Sha la di ting an sa ma. Yu yu gali bin pi ba di. Bawa so di ma du rao na bi. A chen piu yen ma di ma. Ake yi jama di doa ke li. Jan yi du miya ni piin di ya yu miya duin. Jama shao le jay bi ke di miya gu. Tati ya ga dan da ma ni zi lu ba. Jama ane piin kapa ji adre. Ya ku te po mo lo sao ya miya shi ni ba di di. Jama sa din lo sha ya ba ro mi. Lo sha ya mi hu so do le. Jama gu rai ngā ba lo ya mi so di gu ma di ba. Me sa sa miya yai ka. Si ka gu miu ma lu an ya ten pe po lai di. Jama pe po di du miya ma. Foundation miya yi a ji ike miya. A ju a miya mi yu do a pwe a si miya yi a ji ike miya. Chicago Mewshi Degadu Miya Yi Aji Ike Miya Tantu Bebo Jin Pi Ba Di. Jama Bebo Di Sa Miya Gu, Duru Yi Ubedi Sa Ya Ajan Bi Ta Na Miya Du Xiao Shi Zi Yan Yi Yue Ba Di. Dodo Jama Ga Ubedi Ni Bata Yui Alou Lou Lou Jin Jao Maho Ba. Ubedi Ni Bata Di Ta Na Miya Du Bebo Ma Da, To Duru Ga Ti Yau Do Sao Yan Mu Miya Lou Nai Mi Hu Xiong Ji Jin Jao Pi Ba Di. Jama Sa Miya Gu Ajo Miya Miya Ga Zong Bian La Cha Di. Acho ga ni le sa adu sa yin sui nui yan peko la cha bi. Acho ga asi uwi da yao yan peko cha di. Acho ga turu nai, bi yan alo mishi to le, jama gu se wun sa la cha di. Thang gu ya gu se da ku ni yi nui u bao ni nui ya di duin. Jama a ajan bi nai mi hu yu sa ya di, bo gu manda miya tantu jama yao ke di. Alo te sa yan so di te, jama pa lo ten di so di gu li la ni jen bin pi ba di. Jama ya ta to bwe miya di. Jama adwe a lo te sha bhe di su di te. Lo te lo thai to a lo gu jama ga ta sha ya mi hu na le mi ba di. A lo te takku gu lo le gu gu le khan lai chen te.
ကျမလို့လို့ဒီများကိုထက်တလဲလဲရှင်းပြသည်သူတို့မှတစဉ်အခြားကျမနှင့်တင့်တော်မီပုဂ္ဂိုလ်များအားညွန်ပြစေပါသည်ဥပဒေဖွဲ့ရတဲ့ဥဖြစ်တော်လဲကျမလို့လို့ဒီကဥပဒေနှင့်ပတ်သက်သည့်အလုံးမဟုတ်ပါ